မိုကရက်တစ်မြန်မာသံ TVB ရဲ့စက်တဘာလ၁ရက်နေ့ညနေခင်းသတင်းလေးကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ဖျားဖူးတွေမလာမှဆိုလို့မာရဝှိစရာဖျားဝင်ကြီးမကောက်တော့ဘူးလို့စစ်ကောင်စီကပြောကြားလိုက်တဲ့သတင်း။မင်းကလေးတိုင်းကျမ်းမာရေးဌာနရုံးရှိဘုံပေါက်ပြီးလက်ထောက်ညှိမှုနဲ့ဝန်ထမ်း၄ဦးဒဏ်ရာရှိတဲ့သတင်းနဲ့ရန်ကုန်မှာစစ်ကောင်စီကအက်ဇင်းတွေစစ်ဆေးနေပြီးအက်ဇင်းမတိုင်သူတွေကိုဖမ်းဆီးကာကြက်သသိန်းပြန်ရွေးခိုင်းနေတဲ့သတင်းတွေကိုနားဆင်ရမှာပါ။မရဝိဇယဖျားကိုလာဖူးသူတွေစီကနေငွေကြီးမကောက်တော့ဘူးလို့စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမြောင်လိုင်ကအောက်ကလ31ရက်နေ့ညနေပိုင်းမှာဖျားကိုလာရောက်ပြီးပြောဆိုခဲ့တယ်လို့ဖျားဖူးထံတွေစီကသိရပါဗျ။အခမဲ့ဖူးမြောက်ခွင့်ကာလပြီးဆုံးသွားတဲ့အခါမှာဝင်ကြီးပေးဖူးရမယ့်အချိန်ဖျားဖူးလာမဲ့သူမရှိမှဆိုတာကြောင့်ဝင်ကြီးမကောက်ခံတော့ဘူးလို့လည်းဖျားဖူးတွေကိုခေါင်းဆောင်တွေကပြောဆိုခဲ့တာလို့ဆိုပါတယ်။မရဝိဇယဖျားကိုအောက်ကလ10ရက်နေ့ကနေစက်တင်ဘာလ3ရက်နေ့အထိအခမဲ့ဖူးခွင့်ပေးထားတာဖြစ်ပြီးစက်တင်ဘာလ4ရက်နေ့ကစလို့ငွေကြီးကောက်ခံမှာဖြစ်ပါတယ်။အရင်ကဝင်ကြီးအဖြစ်လူကြီးတူကိုကြက်တထောင်ကလေးတူကိုရင်ဝင်ပိုက်မှာပါကြက်တထောင်ကောက်ခံမဲ့အစီအစဉ်ကိုပယ်ဖျက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အပျော်ရိုက်ကင်မရာနဲ့အလှဓာတ်ပုံရိုက်တဲ့ရင်ဝင်ခတွေကတော့ဆက်လက်ကောက်ခံသွားမှာဖြစ်ပြီးအခုကောက်ခံရတာဟာဖျားမှာခန့်ထားတဲ့ဝန်ထမ်း600အတွက်တန့်ရှင်းရင်ရင်မီဝန်ထမ်းစိတ်ကြက်သိန်း1500နီးပါးကုန်ကြမှာဖြစ်လို့ကောက်ခံရတာပါလို့အောက်ကလ20ရက်နေ့သတင်းစာရှင်းလင်းပွဲမှာဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်။ရန်ကုန်တိုင်းအတွင်းမြို့နယ်အသီးသီးမှာစစ်ကောင်စီကအဲဇင်းတွေစစ်ဆေးနေပြီးအဲဇင်းမတိုင်သူတွေကိုဖမ်းဆီးပြီးကြက်တသိန်းနဲ့ပြန်ရွေးခိုင်းနေတယ်လို့မြို့ကန်တွေကနေသိရပါဗျ။အော့ဘတ်စလနောက်ဆုံးပတ်လောက်ကစပြီးရန်ကုန်မှာရှိတဲ့မြို့နယ်အသီးသီးကိုစစ်ကောင်စီကပိုက်စိတ်တိုက်အဲဇင်းလိုက်စစ်ပြီးအဲဇင်းမတိုင်သူတွေကိုဖမ်းဆီးပြီးငွေနဲ့ပြန်ရွေးခိုင်းနေတာဖြစ်ပါတယ်။ဩဂတ်စလ28ရက်လောက်ကရန်ကုန်မှာရှိတဲ့နာမည်ကြီးဘားတစ်ခုကိုစစ်ကောင်စီကအဲဇင်းဝင်စစ်ခဲ့ပြီးရဲဝန်ထမ်း၅ဦးကိုဖမ်းဆီးသွားခဲ့ပြီးတော့တဦးကိုကြက်တသိန်းနှုန်းနဲ့ပြန်လည်ရွေးခိုင်းခဲ့တယ်လို့လည်းအဲ့ဒီဘားမှာလုတ်ကင်တဲ့ဝန်ထမ်းတဦးကပြောပါရယ်စစ်ကောင်စီကဩဂတ်စ်လနောက်ဆုံးအပတ်လောက်ကစပြီးရန်ကုန်မြို့ရဲ့လုံခြုံရေးကိုတင်းကျပ်စစ်ဆေးနေတာဖြစ်ပြီးတချို့ရက်ကွက်လမ်းတွေမှာလည်းမျိုးသား၅ဦးစီကင်းဆောင်ခိုင်းတာတွေရှိနေတယ်လို့သိရပါရယ်ကင်းပြည်နယ်မြောက်ရီတောင်ဖက်လက်ခတောင်ပေါ်ကတာဝါတိုင်ကုန်းစခန်းပေါ်မှာဖျားရုပ်ပွားတော်တွေနဲ့အတူစစ်ကောင်စီတပ်ကရထားချေထားတဲ့ဂျိုသားပုံရုပ်တူးတွေအတော်များများတွေ့ရှိရတယ်လို့ကော့ဘရာစစ်စီရင်မှုပေါ်တာဘော့ကဒီပီပီကိုပြောပါတယ်။ကရင်မျိုးသားစစ်ရုပ်ကဲနုတမဟာ6နေမြေတဲကစစ်ကောင်စီအတွက်စစ်ဗျူဟာရအရေးပါတဲ့မြောက်ရီမြို့တောင်ဖက်လက်ခတောင်ပေါ်ကတာဝါတိုင်ကုန်းစခန်းဟာစစ်ကောင်စီအခိုင်မာတပ်ဆွဲတဲ့နေရာဖြစ်ပါတယ်။ဇိုလန်လ21ရက်နေ့ကလက်ခတောင်ပေါ်ကတာဝါတိုင်ကုန်းစခန်းကိုကဲနယ်လီကော့ဘရာစစ်ကြောင်းပူပေါင်းတပ်ဖွဲ့ကတိုက်ခတ်သိမ်းပိုက်ပြီးတဲ့နောက်ပိုင်းနေပြည်တော်ရှင်းလင်းလှုပ်ဆောင်ရမှာဖျားစီတီတွေအတွင်းအခိုင်အမာတိစောက်ထားတဲ့ဘန်ကာကတုတ်ကျင်းတွေနဲ့အတူဖျားစင်တူတွေဂျိုသားပုံရုပ်တူတွေကိုနေရာတိုင်းလူလူမှာ၄ရုပ်ကနေ၅ရုပ်ထိစိုက်ထူထားတာကိုအများအပြားတွေ့ရှိခဲ့ရတယ်လို့ကော့ဘရာစစ်ကြောင်းမှုဖော်တာဘော်ကပြောပါရယ်။မန္တလေးတိုင်းချင်းတာဆန်မြို့နယ်ရှိတိုင်းကျမာရေးဦးစီးဌာနရုံးရှိမှာဩဂတ်စ်လ31ရက်နေ့လယ်တနာရီခွဲကဘုံသုံးချိန်ပောက်ကွဲမှုဖြစ်ပြီးလက်ထောက်ညွန်ကြားမှုနဲ့ဝန်ထမ်း၄ယောက်တန်ရာရရှိခဲ့တယ်လို့မြို့ကန်တွေကနေသိရပါရယ်။ချင်းတာဆန်မြို့နယ်ပကုံးဝင်းကျင်ရက်ကွက်လမ်း80 28နဲ့28လမ်းကြားရှိတိုင်းကျမာရေးဦးစီးဌာနရုံးမှာမနေ့ကမိုးလွဲတနားရီလောက်ကဘုံပောက်ကွဲရမှာလာကြီးရဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဘုံနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခံရတာလို့မြို့ကန်တူက DVB ကိုပြောပါတယ်။ပောက်ကွဲမှုဖြစ်စဉ်ကိုလာရောက်စစ်ဆေးတဲ့စစ်ကောင်စီတပ်ကိုစံကယ်စည်းလာသူကဘုံနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာအနီးဝင်းကျင်ရှိတဲ့လက်ထောက်ညွန်ကြားရေးမှုနဲ့အဖွဲ့နာမှာကြောက်ရောက်ပြီးထပ်မံပောက်ကွဲခဲ့တာလို့ဌာနဆိုင်ရာဝန်ထမ်းတူက DVB ကိုပြောပါတယ်။အဲ့ဒီဘုံပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရသူတွေကတော့လက်ထောက်ညွန်ကြားရေးမှုတဦး၊ရုတ်တံကျွမ်းကျင်၄အဆင့်ရှိတဦး၊အကူဝန်ထမ်း၂ဦးနဲ့နေစားဝန်ထမ်းတဦးစုစုပေါင်း၅ဦးဖြစ်တယ်လို့သိရပါတယ်။ဆေဟနာတိမ်ပြီးနှစ်ခွဲကာလအတွင်းစကိုင်းတိုင်းရေဦးမြို့နယ်မှာကျေးရွာ50တရွာကအိမ်ခြေပေါင်း3400ကျော်မိရှုဖျက်ဆီးခံရပြီးကက်သလစ်ခရစ်ယာန်ဘာသာဝင်အများဆုံးနေထိုင်တဲ့ချမ်းသာရွာဟာအဆိုးဆုံးအကြမ်းဖက်ခံရကရွာလုံးကျွတ်နေပါမိနောက်ပျက်စီးခဲ့တယ်လို့စီးရင်ကောက်ယူနေတဲ့ဒေသတွင်းအဖွဲ့အစည်းတွေကနေသိရပါဗျ။ပြီးခဲ့တဲ့နှစ်ခွဲကာလအတွင်းစကိုင်းတိုင်းရွှေဘိုခရိုင်ရေဦးမြို့နယ်ကိုစစ်ကောင်စီတပ်ကအကြိမ်ကြိမ်ဝင်ရောက်စစ်ကြောင်းထိုးခဲ့ပြီးဒေသခံတွေရဲ့နေအိမ်တွေကိုအကြမ်းဖက်မိရှုဖျက်ဆီးခဲ့တာပါ။ရေဦးမြို့နယ်ကိုစစ်ကောင်စီကစုစုပေါင်း၄ကြောင်းတိုက်ခတ်မှု6ကြိမ်အထိပြုလုပ်ခဲ့ပြီးနေမြေထိမ့်သိမ်းဖို့စ조사ခဲ့တဲ့ကြောင်လက်တလုံးမှာလဲရေဦးနဲ့ခင်ဦးမြို့နယ်တွေကိုစစ်ကောင်စီတပ်ကစစ်ကြောင်းနှစ်ကြောင်းနဲ့အလှည့်ကျစစ်ကြောင်းထိုးတိုက်ခဲ့နေတယ်လို့ဒေသခံတွေကပြောပါတယ်။မီလာမှာကျင်းပတဲ့စကိုင်းဖိုရယ်အပြီးမှာဒေသတွင်းအဖွဲ့အစည်းတွေကပျက်စီးဆုံးရှုံးထိခိုက်ဒေသမှုစီးရင်တွေကိုကောက်ယူပြီးစစ်ဘေးသင့်ပြည်သူတွေကိုအကူအညီပေးဖို့စူးစမ်းနေတာဖြစ်ပါတယ်။
အဆိုးရွားဆုံးအကြံဖက်ခံရတဲ့ချမ်းသာရွာမှာစစ်ကောင်စီ၄ကြိမ်အထိဝင်ရောက်မိရှို့ခဲ့ပြီးအကြိမ်20ကျော်စစ်ကြောင်းဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အင်ဂျီ900နီးပါးရှိတဲ့ချမ်းသာရွာမှာပေါ်တူဂီမျိုးနွယ်ဆက်ကက်သလစ်ခရစ်ယာန်ဘာသာဝင်တွေရဲ့နေအိမ်400နီးပါး၊ဗုဒ္ဓဘာသာဝင်တွေရဲ့နေအိမ်200နီးပါးမိရှို့ဖျက်ဆီးခံရပြီးရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်ခဲ့ရတာပါ။စကိုင်းတိုင်းခမန်းချေလူဦးရေ9တန်းကျော်မှာစစ်ဘေးသိမ့်ပြည်သူ9,600ကျော်အထိရှိနေတယ်လို့စောင့်ကြည့်လေ့လာတဲ့အရက်ဖက်အဖွဲ့တွေကခန့်မှန်းထားပါတယ်။Data for Myanmar အဖွဲ့ရဲ့ထုတ်ပြန်ချက်အရစစ်ကောင်စီနဲ့လက်အောက်ခံတပ်ဖွဲ့တွေမိရှို့တာကြောင့်စကိုင်းတိုင်းမှာအေဂျီ9,300ကျော်ပျက်စီးဆုံးရှုံးခဲ့ရပါတယ်ရှင်။